Hello, Mimi Lava, Shane, Tinny Martin, Supplements, Laniero. Sai to Mimia to Rai, that hare. Umpin lay you as us with Lanier. To the Avant, Sabima Piapae. Jumi Lomirua. Sunyana telephone tanja, Ayani Lanulare. To a telephone Macadebe. The Chatan Lide. Telephone Dama, Sala Traponia, Fonsato, Jane Savy. Aya Talide. Do ye be ma? Tomore, Diomalia, a pionier. 透明克里亚都得米约白西呀，龙哥也干嘛？阿曼总要来啦，聪明呀，阿曼总嘛，没嘛阿龙查啦查，透克里马里呢对手呢，最难理解啦。透明克里亚马来西亚要来呀，阿曼总嘛，普然不来维维沃，三阿西耶路表嘞，哎路不来维沃要来克里马里哟，对呀，哎看呢要来不上被多了，聪明阿太呀嘞，汤姆怕乌皮嘞，怕乌阿咪马路没得要皮皮呀。 中面对，龙阿姑呀，中面呀，这里放哦，多大的只高卡来比，不都来黑路没来的？汤姆怕乌吧，中面哎呀，来路大被听呢。比马呀呢，龙爷接的人呀喽，中面是嘛先看清了吧？比马的人好啦，巴的人嘞，中面也普人不得伢也，不得的人嘛。都罗哈中面也不得伢，手机有么卡，中拉比路不真实的巴比。 第六日中呢啦，阿们做忙阿不也没，不露露阿是拉比露嘛嘞。后头第六日中呢对查呗，他们做拉比不但伢有露没得呀，对查嘞，对得哩用做哪里露阿呗得哩比啦。哎，你讲考个，俺那面少对着呢，做面呀没么拉了，所以没比没，多大些得哩查了呀咯。俺一直给啥子咯，今天用多呀没，明天怎变咯，他们好，第一马尾生哩真哩。 对有嘛哩呀？做明星呀，没有人那是卡渣了呀咯，昂得得撇多哩耶。怎么变那么哩？老马呗对呀不？做明呀，对有嘛哩我们上来那呗，奥特狗生来，比如一定少做呢，都要加 try 法哦。像我面盲路，没比来的。总是要这看嘛，一定少做呢，汤姆怕乌对呀嘞。像个那要做怕乌啊，看那哦，本地的路条靠来嘞。 看伢对的伢做没有表表，土本里呢拉皮速度啊，应该路么表达不表。做没伢咪毛自家做在哪里？做家嘞，做没哪里把它变变来呢？土卡拉皮啊，这个罗古爷讲的伢呢话啊，做些技术什么，做阿咪毛比某个嘛呢罗啊，古爷讲的不得伢对嘛，老老不话嘞，他们做么嘛罗，做没伢做多些技术些，技术些结果技术表不呗。 送撇他吧，都罗话中美也得听哦，就是安尼送上去吧嘞。中美是也不得苗修过，都罗真是你吧呗。忙的嘛，你要是罗话，只拿苗路用路的包他呗，故意当你是吧嘞。俺们做那不得别哦，都罗也见你也罗话，只拿苗掉被是吧嘞。他家只拿苗是嘛送上去吧嘞，故罗忙的嘛你要话，最少掉过路边，中美也不得苗苦不真你吧嘞，都罗话。 没有要求不，是蛮跟差大把嘞。地方那么鸟会吃来牛，就被地他不路嘞。都是伢农特沙拉嘞卡，俺罗先送得点宝贝吧。拉皮啊，根本跟人讲你不要，毛那么鸟是伢啥样嘞？俺们送得点宝贝没路，可得表里嘞。过去我伢俺们种大不，啥啥伢变什么样啦？跟老医生哎呦大对哩嘞。毛那么鸟啊，过去我用你嘞看嘛。 俺们总多不听骗你比啦，就一般一对没多少没，他家看伢罗对比啦，总不嘛看伢没水呢，不得伢那不得得的哦，就不比嘛吧。他水呢多比我那够水喂，总不嘛俺爹给米，不得伢有阿米那伢是喇叭水路，就是当来爬嘞。这个罗总不特别来路条哇，总不变多呀，俺爹伢罗嘛嘞，现啥啥呀，对他比多嘛喏。 谁家娃伢奶奶，做着俺爹说啊，俺爹做你阿路啊，修那边，爸爸偏偏做得的细细路，阿当那看俺爹你阿不？从那过去问的啊，俺不阿生个哩嘞，咱家汤姆爸有啊，阿爸认识嘞，公司必须有样嘞，真正伊说没毛可为，伢啥啥道理嘞，真正伢两个人懂那个，小家对上面呐，对嘛伢那边，西巴下年没嘛的要撇哩嘞。 你妈一天搞不要其他家，古龙古巴拉呗，牛眼啊搞那家，俺们这里要家里也别买来便宜耶。他没把我， ရှင်နီစွာမဆက်ဆက်တဲ့လုပ်ငန်းရှင်တွေကနှီးအမျိုးမျိုးနဲ့ဒုက္ခပေးရအောင်ခံရတယ်။အန်မန်ကျုံးမှနေထိုင်သူတိုင်းထောင်မှုဖောက်ဦးဆိုရင်ဖိတ်ဖိတ်တော်အောင်ကြောက်ရတယ်။တင်တင်ကြီးကသူမရဲ့နှလုံးသားကိုပေးအပ်ရမယ့်လူမှာထောင်မှုဖောက်ဖြစ်ကြောင်းဆုံးဖြတ်လိုက်တယ်။ထောင်မှုဖောက်ဦးမှာလည်းတင်တင်ကြီးနဲ့တွေ့ဖို့စိတ်အားထက်သန်နေရဲ့။ထိုနေ့ညတင်တင်ကြီးမှာအလားဆုံးပြင်ဆင်ပြီးတော့ညစာစားပွဲတက်ရောက်ခဲ့တယ်။ထောင်မှုဖောက်ကတင်တင်ကြီးကိုအလွန်ဆွဲမသွားပြီးထိုနေ့ညကသူ့အိမ်မှာပဲအိတ်စေခဲ့တယ်။တညာလုံးမမောနိုင်မပန်းနိုင်စကားဖောင်ပွဲကြတယ်။ကိုတို့အလုံးမအားလို့မတွေ့ရတာအတော်ကြာပြီ။စေရောကိုပါအပန်းဖြေကျမလည်းရှင်နဲ့တွေ့ချင်နေရကြာပြီ။ရှင်ကျမကိုစားတောက်ဆိုင်လောက်ဖွင့်ချင်တယ်။နေရရှာပေးပါ။စားတောက်ဆိုင်ဖွင့်ဖို့ဆိုမလွယ်ဘူးနော်။ဆိုင်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်မှုရှိဖို့လိုတယ်။အရင်နေ့အများကြီးကုန်ပြီအရှုံးပေါ်လိမ့်မယ်။ကျမဆိုင်အရှုံးမပေါ်အောင်ရှင်လုပ်ပေးလို့ရပါတယ်။ရှင်ဒီဇိုင်းနဲ့ပတ်သက်နေရဲဆိုရင်ကျုံးပေါ်မှာကျမဆိုင်ရောင်းရမှာပေါ့။ဒါဆိုရင်လည်းဒုနီယာအခုလိုခိုးကြောင်ကိုပဲတွေ့မနေရတော့အတိအလင်းလက်ထပ်လိုက်မယ်လေ။မင်းကိုအရေးကြီးတဲ့စကားပြောချင်နေတယ်။ဒီရက်ပိုင်းမှာကျုံးပေါ်မှာရောက်လာတဲ့သူတွေကိုသတိထားပြီးကြည့်။အန်မန်ကျွန်းရဲ့လုံခြုံရေးကိုထိမဲ့လူတယောက်ရောက်လာလိမ့်မယ်။အန်မန်ကျွန်းရဲ့လုံခြုံရေးကိုထိပါမဲ့သူဟုတ်လား။ဒီလူကရောဘာလို့အန်မန်ကျွန်းလာပြီးတော့လူစမ်းကောက်လုပ်ချင်ရလဲ။အန်မန်ကျွန်းလိုနေရာမျိုးမှာလူတွင်ကျလာလို့ရင်တော့သူ့အသက်ကိုမနှမျောလို့ပေါ့ကိုရိုနီယာအေးအေးဆေးဆေးအနားယူဖို့အချိန်တန်ပြီထို့နောက်သူ့ရဲ့အိမ်စီကိုထမင်းဝိုင်းတင်ခလိုက်ပြီးတဲ့နောက်တင်တင်ရင်နဲ့အတူအိတ်ခန်းနဲ့ဝင်ခဲ့လေရဲ့ကိုရှင်ဝင်တယောက်ပစ္စည်းတွေဆောင်ရတဲ့အခါမှာခရီးထွက်မဲ့တွေကိုတတ်မှတ်လေရဲ့အန်မန်ကျွန်းကအသက်လူပြေးလာတဲ့အကျဉ်းသားထိုကျွန်းကိုပြန်မရောက်လို့သို့တော်မိမိကအန်မန်ကျွန်းကိုပြန်လဲဝင်ရောက်ဖို့ကြိုးစားမိရဲ့မိမိဘဝတစ်လျှောက်လုံးမှာစွန်စားခြင်းကိုနှစ်သက်လာတော့စိတ်လှုပ်ရှားပွဲအလုပ်တွေကိုလှုပ်ကန်ခဲ့လေရဲ့အခုတစ်ချိန်အန်မန်ကျွန်းကိုပြန်ဝင်ရခြင်းမှာတားရဲတွင်းတွေကိုပြန်ဝင်ရတာနဲ့တူလာတယ်ကော်တောင်းရောက်တဲ့အခါမှာအန်မန်ကျွန်းခီးဆက်ဖို့ကြံတယ်ကော်တောင်းမြို့ရဲ့တနေရာမှာသူ့ရဲ့မိတ်ဆွေတယောက်ဖြစ်တဲ့အုတ်လှရဲ့အရက်ဆိုင်ဖြစ်တယ်ကိုရှင်ဝင်းကအုတ်လှရဲ့အရက်ဆိုင်ရောက်တဲ့အခါမှာမှောင်ရီတန်းစားအချိန်ရောက်နေပြီဆိုင်ထဲမှာအရက်တောက်သူတွေနဲ့စီကားနေရဲ့ကိုရှင်ဝင်းကဆိုင်တောက်တဲ့နေရာမှာလူတွေဝိုင်းအောင်ကြည့်နေပြီးတော့လက်မောင်းလိုက်ပြန်နေကြောင်းတွေ့ရတယ်။လက်မောင်းကိုလဲသူကြည့်လိုက်တော့စိတ်ကန်းအလုတ်သမားတွေဖြစ်ပေါ်ရပြီးနှစ်ယောက်စလုံးတန်မာလာတယ်။ထိုလူနှစ်ယောက်ကအကျိတ်အနဲ့အားလဲနေပြီးတော့ခဏကြာတော့တယောက်ကရှုံးသွားတယ်။ထိုအခါအနိုင်ရသူတွေကစူညံစွာအော်ပြီးလောင်းကြီးယူကြတယ်။အနိုင်ရတဲ့လူထွားကြီးကဂုံယူဝင့်ကြပုံနဲ့စပွဲထိုးကိုဒီဇင်ဘာငါ့ကိုဘသူရှင်ပြခြင်းသေးလဲလို့အော်ဟစ်ကြုံလာလိုက်တယ်။ထိုအခါလူထွားရဲ့အဖော်တွေကလည်းအော်ဟစ်ပြီးအနားရက်ပလင်တွေနဲ့နှစ်ရံကိုပစ်ပေါက်ကြတယ်။နှစ်ရံမှာချိတ်ဆွဲထားတဲ့မီးအိမ်ကိုပစ်ခွဲလေရာမီးရွေဆွဲလောင်တော့တယ်။ထို့အခါဆိုင်ရဲ့အနောက်မှာရှိတဲ့လက်တစ်ဖက်ပြက်တဲ့လူကအပြေးလွှားရောက်လာပြီးတော့မီးကိုငြိမ်းတက်လေတယ်။လက်တစ်ဖက်ပြက်ရဲ့အပြုတ်မှုကြည့်ပြီးလူထွားကြီးတို့ကအကူအညီမပေးဘဲနဲ့ဝိုင်းရည်နေကြတယ်။ဟိတ်ကောင်ငြိမ်းမနေနဲ့မရတော့ဘူး။နောက်ထပ်ဆိုင်တစ်ဆိုင်ထပ်ဆောက်လိုက်ကိုရွှေဝင်းအရက်စာအုပ်လောက်ကျွမ်းနေတဲ့မိသားကိုအချိန်မီငိမ့်မှုအတွက်ရေပုံးယူပြီးဆိုင်အနောက်ကိုပြေးဝင်သွားတယ်။ပြီးတော့မီးကိုငိမ့်တက်နိုင်တယ်။ဟေ့လူကျိုးကိုဘာလို့ထိုးရလဲ။ရွှေဝင်းလူထွားယူထိုးလိုက်တယ်။ကျိုးရှိမှမတရားအနိုင်ကျင့်နေရမြင်ရလို့အခုလိုဖြေရှင်းတတ်တာ။အုပ်လှငါတငယ်ချင်းမင်းတို့ငါတငယ်ချင်းအနိုင်ကျင့်တာလွန်လွန်နေပြီ။မင်းတို့ထဲမှာမကျေနပ်တဲ့ရှူရှင်ထွက်ခဲ့။ဘာကြောင့်ကြည့်ညာလဲ။ထို့အခါမှာလက်တစ်ဖက်ပြက်အုပ်လာလဲကြနေရထပြီရွာစားကြီးမတွေးရတာကြပြီနော်ဝမ်းတာလိုက်တာဗျာအခုခမက်ပါပြီလုံနေရလဲကျိုးစီရောက်လာတာအကြောင်းရှိမယ်ထင်တယ်ဟုတ်တယ်ငါမှလှုပ်ဝက်တဲ့ကိစ္စတခုရှိတယ်အေးအေးဆေးဆေးစကားပြောရအောင်ထို့အခါလက်တစ်ဖက်ပြက်အုပ်လာသူ့ရဲ့တပည့်လေးတယောက်ကိုစိုင်းပိတ်ဖို့ညွှန်ကြားလိုက်တယ်ငါအက်ဒမန်ကျွန်းကိုပြန်သွားခြင်းနဲ့ငါအတွက်အတန့်အန္တရာယ်ရှိရဆိုတာငါသိတယ်ကျေးဇူးပြုပြီးတော့ဘာလို့သွားလဲလို့မမေးပါနဲ့ကွာငါလိုချင်တာဘာလဲဆိုတာမင်းသိပြီပဲကောင်းပြီရွာစားရင်ခမရောက်ကြုံမမေးတော့တားလို့လည်းမရတော့မတားတော့ပါဘူးခမရမျက်နှာကိုနောက်ဆုံးအနေနဲ့တော့ကြည့်ထားခြင်းနဲ့အန်မန်ကျွန်းသွားမယ်အဆက်အသွယ်တွေရှိပါတယ်ပတ်စံတော့သူတို့တောင်းတဲ့လောက်ပေးရမယ်နော်ပတ်စံအရေးမကြီးပါဘူးစိတ်ချရအောင်ပဲလို့လားငါအန်မန်ကျွန်းကိုဓာတ်ရိုက်မသွားခြင်းဘူးအန်မန်ကျွန်းနဲ့အနည်းဆုံးမှရှိတဲ့ကျွန်းမှာငါ့ကိုချထားစီခြင်းလားကိုရွှေဝင်းခမရလို့တမအန်ဒီရီကြီးပါပဲလား admin 做埋生沙嘅活冇對，會知 B B 生到要收來。admin 做有嘢，會諗傾下咪幾曬嘢事啊。admin 做到啲嘢正變到冇，啱嘛？不曬老老師冇路嘅咧。嘢只想話嬲老味啊，做個咪曬蘇冇路啦。今日我報俾咪你得知啊，我冇嘢呢。都話我而家咪想拍咪收老咪到，問得邊人呢？做曬有啦嘅，誒咋嘛？今日我哋阿老實講表啦喎，鬧得你有隻卡嘛？ လက်တဖက်ပြအုပ်လာမြမစစဝတ်ထားတဲ့အသားမိတ်လိုက်လူကြီးကိုခေါ်ဆောင်လာတယ်။ထိုလူကြီးကရွှေဝင်းကိုတေချာကြည့်ပြီးအန်မန်ကျွန်းဆိုတာအန်ဒီရဲ့များတယ်။ရောက်ပြီးရင်ပြန်လည်းမရှိရနေရ။အန်မန်ကျွန်းမှာမဟုတ်တာလို့ပြောတော့မကြိုးစားနဲ့။အန်မန်ကျွန်းကိုရိုးရိုးသားသားအလုပ်တော်လုပ်မယ်သူကျုပ်ကငွေ30ယူပြီးပို့ပေးတယ်။ကျွန်းမမှာအလုပ်ရဖို့အတွက်တာဝန်ယူပြီးလုပ်ပေးရမယ်ဆိုရင်တော့ငွေ20ယူတယ်။အန်မန်ကျွန်းကိုရိုးရိုးသားသားမသွားပဲဆန်းဆန်းပြသွားမယ်ဆိုရင်တော့ 30ယူတယ်။ကိုလူငွေ30ပေးနိုင်ရင်ကျုပ်ရဲ့လေမှာလိုက်နိုင်တယ်။ကျုပ်ပြောချင်တာကကျုပ်ရဲ့ခရီးနဲ့ပတ်သက်လို့နှုတ်လုံစေချင်တယ်။သူတစ်ပါးမပေါက်စားချင်ဘူး။ဟောဒီမှာငွေ30နှုတ်လုံမှုတာထပ်ပြီးပြည့်ရပတ်စံမယ်။လေတကြီးဦးမောင်မြတ်ကကျုပ်ရဲ့ပါဇက်ကိုအခုချိန်ရစားပြီးအချီကျုံနဲ့ပိတ်ထားလိုက်ပြီးသားမှတ်လိုက်တော့ဘသူမှမပေါက်စားစေရအောင်။လေတကြီးဦးမောင်မြတ်ကနောက်တနေ့မှာသူ့ရဲ့လေအတွက်ကုန်ပစ္စည်းတွေရရှိပြီးဖြစ်တာလာပြောပြီးရင်တော့ထိုနေ့ညနေမှာပဲအန်မန်ကျွန်းကိုသွားမှဖြစ်ကြောင်းပြောလေတယ်။လှေတကြီးဥမာမြာကော်တောင်းကထွက်ခွာနေစဉ်ပင်လယ်ခရီးအကြောင်းကိုရွှေဝင်းကိုပြောပြတယ်။ကိုရွှေဝင်းကတော့မိမိသိပြီးသားအကြောင်းအရာတွေကိုလှေတကြီးကပြောပြနေရကြောင်းစိတ်ထဲမှာရှည်ကျဉ်စိတ်ဖြစ်ပေါ်လာတယ်။ထောင်မှုပဦးတရားစစ်ကားကိုကိုယ်တိုင်မောင်းပြီးစီလူလာထောင်ရှိအောင်ရောက်လာတယ်။စီလူလာထောင်မှာအန်မန်ကျွန်းရောက်ပြီးမှအပြစ်ကျူးလွန်တဲ့အကျဉ်းသားတွေကိုထားရှိတာ။ ထောင်မှုဖောက်ရောက်လာတာအကျဉ်းသားတွေကိုကျိန်တန်ရိုက်နှက်ဖို့ဖြစ်လေတယ်။သူကတပတ်ကိုတစ်ကြိမ်ကျိန်တန်မပေးရရင်အိတ်မပြောသလိုရှိလေတယ်။ဒီနေ့လည်းကျုံးမရန်ဖြစ်သူနေအောင်နဲ့သူတစ်ပါးပစ္စည်းကိုခိုးယူသူတွေကိုကျိန်တန်ပေးဖို့ရှိတယ်။ထောင်မှုဖောက်ကဒီနေ့မနက်အကျဉ်းသား300ကိုအပြစ်ပန်ပေးရတဲ့အမှုပြီးဆုံးသွားတာကြောင့်ထောင်ဝပြန်မှုပြင်ဆင်ရတယ်။ထိုစဉ်သူ့နာကိုကျုံးလုံးကျုံရီတက်တာအပြေးလွှားရောက်လာပြီ။ ဇေယျကိုအပါတင်ဇေယျလှပေးဆွဲလို့အရေးတကြီးတွေးကွင်ကောင်းနေရယ်စီလူလာထောင်းရဲ့အပြင်ဘက်မှာစောင့်နေရယ်ထောင်မှုပါကလှပေးဆွဲအတန်ကိုကြားတာနဲ့သူ့ရဲ့ကောင်းထဲမှာအချက်ပေးခေါင်းလောက်တန်မြည်သွားပြီးထောင်ပြင်ကိုပြေးထွက်လာတယ်ထောင်မှုပါကလှပေးကိုဟိတ်လူခမရပါစကားမှမပြောနဲ့အခုကားပေါ်တက်ကန်းစစ်တနေရာရောက်တော့သူ့ကားကိုရက်ပြီးဘာတည်င်းထူလဲတည်င်းတော့ထိုးပြီးပြုတ်အန်မန်ကျွန်းကိုသူတို့ဘက်ကလူတရားဖလွတ်လိုက်ပြီးအခုဆိုရင်ပင်လယ်ထဲကိုရောက်နေတော့ပြီကိုရွှေဝန်းဆိုရလို့ထောင်မှုပါကိုအံ့ဩသွားတယ်ကျုံးမင်းရသူ့ရဲ့ရုံကန်ထဲကိုကတိုက်ကရက်ဝင်လာတဲ့ထောင်မှုပါကိုကြည့်လိုက်ပြီဘာအကြောင်းလို့ရှိလို့လဲမောင်နှမနှစ်ယောက်ကတော့ကျုံးကိုဒိတ်ဒိတ်ကျဲလူတရားပို့လိုက်ပြီရွှေဝန်းဆိုရလို့ပဲ Oh my god မဖြစ်နိုင်ဘူးဒီလိုကကျုံးဘယ်နည်းနဲ့မှပြန်လာမှာမဟုတ်ဘူးမင်းရဲ့တည်ရန်တေးကြရဲ့လားဒီမှာမောင်နှမနှစ်ယောက်ရဲ့အဆက်တွေကကျွန်တော်တို့တေချာပြောတာပါအခုလောက်ဆိုရင်ပင်လဲတောင်ရောက်နေတော့ပါပြီကျွန်တော်ဒီကျွန်းရောက်မလာမင်းရွှေဝန်းဆွေလိုကျွန်းကလွတ်သွားတဲ့တဲ့ဟိုးဟိုးကြော်နေရကြားရတယ်ဒါကြောင့်သူနဲ့ကျွန်တော်နဲ့ထိတ်တိုက်မတွေ့ခဲ့ရအောင်သူတတင်းကြားရတော့လူစွမ်းကောက်တယောက်လိုပါပဲဘာပဲဖြစ်ဖြစ်ရွှေဝန်းနဲ့ကျွန်တော်ထိတ်တိုက်တွေ့ပြီပေါ့ကျွန်းမင်းရထောင်မှုပါရဲ့စကားကြောင့်ကောင်းတယ်ကြည်ကောင်းမွေပွဲပဲမင်းဟာကျွန်းကိုရောက်လာတဲ့9 နှစ်တာကာလတွင်ထောင်မှုတွေအားလုံးနဲ့မှာပြိုင်ဘက်ကင်အောင်ကြော်ကြရဲ့လို့ဒီကျွန်းမှာငါလွယ်မင်းကဩစာအကြီးမားဆုံးပဲရွှေဝံကျွန်းကိုပြန်လာဖို့နဲ့ဆိုတာငါတို့တတိကိုစမ်းတဲ့သဘောပဲရွှေဝံကိုဖမ်းဖို့အတွက်အစွမ်းကုန်ကြိုးစားပါမယ်အန်မန်ကျွန်းကထွက်ပြေးရလို့တရားပါကျွန်းကနေပြန်လို့ရထုံစံမရှိဘူးရွှေဝံကိုဖမ်းတဲ့ကိစ္စမှာထောင်ပိုင်ရလည်းအဓိကအရေးပါပါတယ်ထောင်ပိုင်ရဲ့သဘောတူညီချက်မရပဲရွှေဝံကိုဖမ်းစီမယ်ဆိုရင်အခက်အခဲရှိနိုင်ပါတယ်ထောင်ပိုင်းကအင်မတန် ADA ဆက်နိုင်တာသူကထောင်ပိုင်းလို့ဖို့မကောင်းဖျားလူကြီးလို့ဖို့ကောင်းတာသူစီကအကူအညီရဖို့အတွက်ငါတို့မှပြောရဆိုတာအတော်ခက်လိမ့်မယ်ကျုံးမင်းရဲ့ပုဂ္ဂလိကပစ္စည်းပြတဲ့ပဒံများရောလူယူမဲ့ကိုရွှေဝင်းရောကျုံးလုံးကျုံရဲ့တပ်ဖွဲ့တွေနဲ့တားဆီးမယ်ဆိုရင်သူများကြလို့မသိတော့မင်းကြီးရဲ့ပဒံများကိစ္စကိုကျွန်တော်တို့လှုပ်ဝက်ထားရင်ကောင်းမယ်မင်းရဲ့အကြံကောင်းတယ်ငါရဲ့ပဒံများကိုလှုပ်ဝက်ပြီးကျုံးကထွက်ပြေးရွှေဝါကျုံးကိုတစ်ခေါက်ပြန်လာပြီးဂျပန်စပိုင်လုံးနေပါတယ်လို့တည်င်းလွှင့်လာရင်ကျွန်းတစ်ခုလောက်အုံအုံကျွတ်ကျွတ်ဖြစ်သွားမှာ Tama Pialujilu, 80 is the 99 Tambine, 80 is the 99 Noma. How there, Tama Tambine see a good Yama. A man's own Labia, Tikazama, Mea Akuyas Luna Tamubawa and Menzoma, Mimi Diote, Lusanka Pitena, Jonah Tapidai, Jonda Pomane, She won't sweat Jonario, Allo Lusanka Napier, a Tinginia Malula. 总到天气的路上啊，水温速度明明偏西来没水呢，二三那不比几难来呢。土卡明明讲的人不做差别，总宝妈路里的照样有题目，天气里啥木有也是不，总啊路苗台水温偏西也没，汤姆泡啊也1000 CP，都一样多，怕不个倍数差来呢。他讲路上啥水温速度耶，老早也是哟，对俺路没路上偏来的。 中龙中也配合麥丹瑞太陽，固然搞好忙啦咧。土洋嘛，麥丹瑞聽得呢，這是條事嚟嘅。用嗰啲眼你老家，中啊脱皮大嘅，水碗水球嘅麥丹做路正呢。中龍中也配合麥丹的也是啊，啊整打水碗嘅麥丹好啦，地路啊中冇乜事啦，湯姆怕撈唔落咧。實講乜事呢？麥丹又做過面上頭，啲嘛椰子又麻大樣咩？啲一招你路會兩萬乜啲事呢？ 好嘅吧，水温一塊對住邊，肯定係温嘅咧。看下咋咯，得隻字啊！你要塊對啲苦住邊，湯姆包會少差別嚟嘅。你哦，地高一塊對啊，把路你要偏啲咧。地種媽媽，你要塊對雪正啦，你要背時吧咧。哎呀，羅補命咧，水温嘛。報道，地路啊，地嘅路上高啲有白啦。水温一上山嘅女啊！ 都做阿扎事啊！你要翻到嚟嘛？故事我呢不特別啊，偏偏常常跑偏他咧。水王速度啊，阿家得啲嘅，你媽比媽大乜卡？印度阿比、德友比、迪拜比話大比，都啱啱講唔到先正熟嘅啦。特睇得最遠，所以哎呀，書記位睇單報告嘅阿龍，你秒鐘嚟嚟嚟嚟偏嘅啦。故事我啊翻到嚟嘛，跑偏仔呀，六秒秒六得嘅。 湯姆爸話：水鍋就睇啲靚片嘢，一籠表得睇表啦咧。水鍋嘛，親打到料，秒秒都卡俾俾，深夜打料變嚟會壓俾嘅。古水鍋老水鍋呢不過秒，只卡咪咪揸步。他變古水鍋一頓得嚟咧，小揸俾打俾，明佢嚟水咪揸咧。咪等你嘛拍手只對呀，古水鍋啊，睇上面打掉路嘅，地老土種嘅路，落對波嘛死吧啦。咪等你阿爺打只對呀。 一部車架會是打他啦，唔好乜得老實對唔挨白嚟呢。湯姆爸話：乜得呢一執部地產字嚟嘅，都要有嘢啊，美馬會揸落嘅，省得啖料。都話拼嘢呢，故事我一就了報俾啲人嚟，一路拼嘢嘛，都要做嚟嘛省到阿邊。你揸死對，乜拿路死對嚟撇波嚟嘅，故事我硬硬你哋啊，冇所謂呢度，小馬道嘢嚟俾我。 第一天部也到看有嘞，都阿十多年大約呀，真係現成對呀嘞。未裝翻嚟冇所謂呢，做嚟又賴譜嘞。他邊老位他媽阿婆一條線嘛，老位邊呀定有位，兩路背嘛先變嘅嘞。你那樣嚟是兩路背嘛換拖嘞，一路拖得得下來，那樣啦唔樣嘞。嗰裡裝有得下嘛，裝一嚟於是包先他媽撇嘅嚟嘞。他冇怕話，蘇沙姐話得那把嘞，都到都一樣嚟嘛。 只話親大細對偏偏呢下，送曬啲木料咪表露嘢。個高雪王一派對派入嚟卡嘛，對一四股嘢係咪對阿龍？高雪王啊，一交替破大陣跌嚟呀！高雪王一撈一對呀，咪咪睇一沙包面耍大龍面，四路小白卡陣對嚟呀！咋咋高雪王又咪拿路四對撇波嚟？點啊高雪王，今日路送曬啲呀？ 地種一樣就係嘛，沙地呀啦，今日個特點做咋咧？今日不嬲土種嚟咪咧？做家咧以前是頭冇吧？今日阿咪平面做嘢工地卡定老嘢咪？阿咪做下二十阿嗱輸送頭冇啊，路上就過水位哦，平時嚟嚟咩水？做下今日睇波比酸嚟水啊，路裡有沙站嘛？但係頭冇白話，路上講撇皮喎，都下裝話俾我，四股嘢係咪對？阿講睇破你嚟嘅。 故事我呀，你得知一失戀嚟擺啦唄，你有冇得你嘛？阿明早呢就偏偏你嚟，早鬧你得辦急鋪咪嚟個， ကိုရှင်ဝင်းကတတိထားပြီးကုခတ်သွားလေရာမကြမီကမ်းခြေကိုရောက်သွားတယ်။သူကရေလုံအိတ်ကိုကမ်းပေါ်ဦးစွာပစ်တင်လိုက်ပြီးကြောက်တုံးကိုခိုးဆွဲပြီးကမ်းပေါ်တက်လိုက်တယ်။ထိုကျုံးကစိမ့်စိမ့်ဆူဆူရှိပြီးတီးပင်စားပင်တွေနဲ့ဝေဝေဆာဆာရှိလေရဲ့။ထိုအချိန်မှာပဲသူ့နောက်ကခြေတန်ကြားလို့လှည့်ကြည့်လိုက်တော့လှန်ရှည်တလက်ကိုကိုင်ထားတဲ့ပင်ရှိရှိလူတရား။သူကမပြောမစုံနဲ့လှန်ရှည်နဲ့တိုက်ခိုက်လေတယ်။ကိုရှင်ဝင်းတောင်ပြင်မှာကျွန်းကိုတပတ်ပြီးတပတ်လှိမ့်ရှောင်နေရတယ်။သူကကိုရှင်ဝင်းရဲ့ကျွမ်းကျင်စွာရှောင်တိမ်မှုကိုကြည့်ပြီးအံ့ဩနေပုံရတယ်။ဒီမှာလောရှိခမရတိုက်ခတ်မှုတွေကကြောက်စရာကောင်းနေပါလား။ကျုံးပေါ်မှာတယောက်တည်းတိုင်းလေးကျင်နေရလား။ခမရကျုပ်ကိုတည်နေရဟုတ်လား။ခမရဘာတူလဲ။ခမရကိုရှင်ဝင်းမဟုတ်လား။ဟာကျုံးမျက်လုံးတော့ကျုံးမယုံနိုင်ဘူး။ခမရအန်မန်ကျုံးပြန်လာတယ်နော်။ကျုံးပေါ်မှာနေထိုင်တဲ့လောရှိကိုရှင်ဝင်းရဲ့မိတ်ဆွေဟောင်းကြီးပဲ။သူကကျုံးမှာရှားပါတဲ့ပြားရည်ငှက်တိုက်စားရပစ္စည်းကိုရှာဖွေပြီးအန်မန်ကျုံးကိုပြန်ရောင်းနေတာ။နေပါအောင်ခမရကျုပ်ကိုမြင်တာနဲ့ဘာလို့မပြောမစုံနဲ့ဝင်ပြီးတိုက်ရလဲ။ကျုပ်ကိုရန်ရှာမဲ့လူတွေရှိနေတယ်။ကျုံးပေါ်မှာမောင်းပိုင်စီးပြီးတော့ရှားပါစေးမြစ်စေးဥတွေမှာတော့မနာလိုတဲ့သူတွေရှိတာ။ဒါကြောင့်ကျုပ်ကိုလှုပ်ကြံမဲ့တဲ့တွေထွက်နေတာ။ခမရကိုမြင်မြင်ချင်းရန်သူလို့ထင်ပြီးတိုက်ခတ်လိုက်တာ။ဒါနဲ့နေပါအောင်ခမရဘာလို့ပြန်လာလဲ။အန်မန်ကျုံပြန်လာတာကျုပ်ရင်ထဲမှာအမြဲကိန်းအောင်နေတဲ့စွန်စားလိုတဲ့စိတ်ကြောင့်ပေါ့အဲ့ဒီအကြောင်းကျုပ်ခမရကိုမရှင်းပြနိုင်တော့ခွင့်လို့ပါဘာအကူညီလိုသေးလဲကိုရွှေဝင်ဘာလုပ်ပေးရမလဲအန်မန်ကျုံမအောင်ကျုပ်ဒီတိုင်းတက်သွားလို့မဖြစ်နိုင်ဘူးဒီလိုသွားရင်ကျုပ်ရဲ့တည်ရင်ကျုံမင်းစုရောက်သွားနိုင်တယ်ကျုံပေါ်ရောက်သွားတာနဲ့ကျုံလုံးကျော်ရဲ့လက်ထဲမိသွားမှာဒါကြောင့်ကျုပ်လူမသိသူမသိဝင်ခြင်းနဲ့ခမရရဲ့လေတကြီးကဘလောက်စိတ်ချရလို့လဲဒီလူရပါဇက်ဖွာရဲ့လူကြီးပဲဒီလူကြီးပါဇက်မလုံးဆိုတာကျုပ်တည်တယ်ကျုံးပေါ်ရောက်တာနဲ့ကျုပ်ရဲ့တည်တယ်ကိုကျုံးလုံးကျုံရဲ့လက်ကိုအပ်လိုက်မှာပဲကျုပ်ကဒီကျုံးပေါ်မှာဟန်ပြဆင်းပြီးတခြားတနေရာမှာတွားခုန်နေဖို့ဆုံးဖြတ်တာလောလောဆယ်ခမရနဲ့ကျုပ်ထိတ်တိုက်တွေကတိတ်ကောင်းတယ်ကျုပ်ကိုအန်မန်ကျုံးနဲ့အနီးဆုံးကျုံရအောင်ပို့ပေးပါထို့အခါလောရှိကစိတ်ချကိုရွှေဝင်ကိုရွှေဝင်ပဲကျုံသွားခြင်းလဲကျုပ်ရအောင်ပို့ပေးမယ်ကျုံးပေါ်ရောက်ရင်ဒါကိုယ့်အကိုတတိထားပြီးနေပြီးတော့ထို့နောက်လောရှိကကိုရွှေဝင်းကိုသူ့ရဲ့လေငယ်လေးနဲ့အန်မန်ကျွန်းနဲ့အနီးဆုံးကျွန်းငယ်လေးကိုပို့ပေးလိုက်တယ်။ကိုရွှေဝင်းကလေငယ်လေးပေါ်မှာလိုက်ပါသွားပြီးသူ့ရဲ့ရှိတ်ခရီးအတွက်အစီအစဉ်တွေကိုရေးဆွဲလိုက်တယ်။ထောင်မှုပါဦးတို့ကအန်မန်ကျွန်းကိုစိုက်ကပ်လာတဲ့လေတွေကိုပစိတ်တက်လိုက်ရှာကြတယ်။ထောင်မှုပါဦးတို့ရှာဖွေမှုကြောင့်အန်မန်ကျွန်းတစ်ခုလုံးထိတ်ထိတ်ပြပြဖြစ်သွားကြတယ်။ထောင်မှုပါဦးကဂျပန်စပိုင်တယောက်လှုပ်ထားကြောင်းသတင်းဖြန့်လာတာ။ဒါကြောင့်ဂျပန်စပိုင်နဲ့ပတ်သက်တဲ့ကောလာဟာလာတွေကျုံးမှာပြန်လွင်နေတယ်။ထောင်မှုပါဟိုကကိုရွှေဝင်းမတွေ့ရတာကြောင့်စိတ်ခရောက်ခရဖြစ်လာတယ်။ကိုရွှေဝင်းကိုတိတ်ဆောင်လာတဲ့လေတကြီးဟာစိတ်သက်ကြံ့ခိုင်သူမဟုတ်တာကြောင့်ကျုံးလုံးကျုံရင်ဖွဲကိုမျက်နှာလိုလှုပ်တယ်။သူတို့လေပေါ်မှာလိုက်ပါလာတဲ့မတင်ကားပွဲလူတစ်ယောက်ကြောင့်ပြောပြလိုက်တယ်။ထောင်မှုပါဟိုကထိုတတင်းကြတဲ့အခါမှာစိတ်လှုပ်ရှားသွားပြီ။ဟာငါဘာလို့ဒီလိုမတွေးမိရပါလဲ။ကိုရွှေဝင်းဆိုတဲ့လူကအလွန်ပါနဲ့တဲ့သူပဲသူဘာလို့ကျုံတမရိုးကြနေနဲ့ဝင်ရောက်ရမှာလဲသူဒီလိုဝင်ကြားကတွင်းနဲ့ကိုတက်ဆင်မိမှာပေါ့ဒါကြောင့်အန်မန်ကျုံအောက်လန်းကိုခိုးဝင်တာဖြစ်လိမ့်မယ်ခမရဘာဖြစ်လို့ကျုပ်ကိုဒီတက်တင်အရင်ဆုံးမပြောရလဲဒီလူကရိုးရိုးလူမဟုတ်ဘူးဒီကောင်စင်းသွားတဲ့ကျုံကျုပ်ကိုလိုက်ပို့ပါမယ်ဟိတ်ကောင်တွင်မော်တော်အသင့်ပြင်တာအခုချက်ချင်းအဲ့ကျုံကိုထွက်မယ်ထိုးနောက်လေတကြီးကထောင်မိုးပေါလို့နဲ့အတူလိုက်ပါသွားပြီးကိုရွှေဝင်စင်းတဲ့ကျုံလိုက်ပြလိမ့်တယ်ဒီကောင်မှလက်နက်တွေပါလားလို့မေးတော့လေတကြီးကဘာလက်နက်မှမတွေ့ပါဘူးကျုံးပေါ်ကိုရေကူးပြီးဆင်းသွားတာပါကျုံးပေါ်ကိုခြေချမိတဲ့အခါမှာခြေရလက်ရတွေရှာဖွေပြီးထောင်မိုးပါကတောင်ပြတဲ့နေရာကိုကြည့်ပြီးဟောဒီမှာစစ်လိတ်တူလေးတစ်ခုပါလားဒါရွှေဝန်းဆွေလူရဲ့စစ်လိတ်မဖြစ်နိုင်ဘူးအန်မန်ကျုံးနဲ့ပတ်သက်နေတဲ့စစ်လိတ်တူပဲဖြစ်လိမ့်မယ်သူဟာဘာတူဖြစ်မယ်ထင်လဲဒီအနီးနားကျုံးတွေမှာငှက်တိုက်တွေငါးကြီးအံပတ်တွေလှည့်ရှာပြီးကျုံးမှာပြန်သွင်းနေတဲ့လူတယောက်သူ့နာမည်လောရှိလို့ခေါ်တယ်။ဒါကလောရှိရဲ့စလိတ်တူထိုအခါထောင်မှုပါဦးကဒါဆိုရွှေဝင်ဆွဲကောင်ကကျုံးပေါ်မှာရှိနိုင်တယ်။ဒီကောင်လူခွဲပြီးရှာရမယ်။တွေ့ရင်အသေးပြစ်မတန်နဲ့ထွက်ပြေးပြီးဘလို့မှမရတော့ဘူးဆိုမှအသေးသာပြစ်တတ်။ထိုနောက်မှာတော့ကျုံးပေါ်မှာလှည့်လည်ရှာလေတယ်။သို့တော့ကိုရှင်ဝင်းရဲ့အရေးအရာမတွေ့ရ။ထောင်မှုပါဦးကလေတကြီးဘက်ကိုလှည့်ပြီးဟိတ်လူကြီးခမရလူပမာလဲဒီကျုံးမှာသူ့ကိုချထားတာအမှန်ပါပဲထောင်မှုကိုတေချာရှာကြည့်ပါဦးဟိတ်လူကြီးဒီလိုကျုံးမှာချထားမယ်ကျုံးမှာတွေ့ရမှာပေါ့ Aku balu metu ya le. Tiga bar tamu ye, cuma lenyap mau, di jom masing dua ti sabar le. Kamnya sekarang me, di luar siapa mau, aku bayar dua le, ni showi mau pian dua la. Di luar ne tamu bau ne longjong itu taria, lai syabi ni sah ne kama, tu jom ane macam mana pian kerja le, jom pian dua tamu bau a, lihat jom macam mana pipi, lihat taru kau yang mian ne, lihat taria. 途中嘛嘞，故事温馨多着，真一真有太标价嘞。对嘛嘞，大姐，看下有礼包来来了，第一包呢嘛下几钱？最近做股票，嘞大姐呀，这包呢有下呗，水温这包面咯，哈，周里呢来来了多呗。他们买都是便宜啊，这包呢路嘛好找，俺家水呢呗。水温是路上啥？俺们这个呗，总要水啦吧啦。 中美呀，汤姆包是要奥特古拉嘞。汤姆包啊，中美那对看嘛，中部古学文要你唱表表来的。他说学文最高，中边啦第三笔包，面都小段面了，阿古路路苗大呀啦。学文白你来嘛，阿包两位啦嘛好不？好吧嘞，都只能小段来面呀。阿古正老帅呢，都你都安呢，中部要你话呗。这个阿当包大呢。 中华路冇电视啊，包四插啊！土城古水湾啊，中日南苗拍路途更新的正路有你啊！土鸟都也没水，老些也零个零呢，不上米啊，老些啊！中午天啊大，路途更新上面，今日嘛偷塔3月3日拜堂，中龙就去搭大理水面妈妈好不？爸妈冇不呢，就阿龙先生比大比，今日天啊你唔认上边。 中班文字嘛算呢，俺哋呢对奶呢，都一美水老些有变落嚟咧，头脑古学位啊，都一 A 题嘛把咧，立一硬字呢，家己包苗拖回来的，俺们做嘛西瓜茶呢，不然我他妈的要撇大嚟边，都一呢咪嘛咧，昂巴水比变嚟大咧，昂巴水面呢，路一得3月3日呢，一边上把咧，特别是有，上个月嘛一丢落也嘛，一弄做假咧。 乌鸡蛋水铺是嘛？表露啦啦！乌鸡蛋呀，没说不对面啊，随便的要批评，谁让阿啥嘛？3月3日都表露呀嘛，阿多上路呗。中龙终于得大瑞都面，不都嘛等的呀骗妈妈，阿你们做嘛不来我这队阿龙，第六位多难的家啦。过去我也得一天嘛，因为对高呢不来眼里白嘞，都阿中一边嘛呀，阿对嘛就偏偏回来呀，看那家了。 中龙终于得大瑞，细几个对呀嘞。中龙终于得大瑞啊，过去温是也不算到呢家，啊最是旅游比个呀嘞。啊但家嘞看嘛，牛宝要来嘞。啊你们中啊龙个人啊那个大妹，将来没事。过去温啊不来我他妈的要撇，牛宝来来继续哩嘞。啊你们中等年要的看嘛，水清得水，那配上些嘛一批，山内该看来的。 水清的一般是没等的呀，古学问那些呢？都嘛俺们总是啊，操劳上面嘛的嘛，都要把握呢。古学问总嘛特别不，都嘛过年比个呀啦。古学问总嘛那了啊，都嘛在那一边养的。格拉在牛，刚刚都卡比不嘞，咋讲等的呀？古学问哦，技术水平没有他啦。古学问了配上问多表，十八里嘛问谈的，18度里要哪表？ 把刀么来过，偷看过去我也拉家边边，上一那个温暖嘞，拉拍一票呢，等给那嘛多也来的。把给啥西路嘞？偷看过去我也离单多多嘞，做面脑对差几把哦。怎么慢慢没有，先不读嘞？看伢那个拉拉拍上嘞，先别内容啦。哎呀话就是你多，个拉瑞看伢上那么真热闹哩。哼，过去我先丢边来嘞。 哦，先有名你啦，俺们做啊特别了啊，中午变来，先对人有先变多年啦，你把我先把路变来嘞，怎么有先变吧？第一张那边话是一边，就那嘛 A 是先变没，俺们中午变来啦，就要送早进来谁得长没？他们没，第一个送早跟朋友啦，做得过来广州长毛不？当边的路苗段，一百给啥长？八百皮皮，先有对段，俺的也名嘞。 中龙终于得大瑞，对不呢呢他他，中呢一没等一呢没等个呀，中国慢慢没有嘛啦，中话中爸妈不ပုံစံအမျိုးမျိုးနဲ့တွားကိုဆုံးဖြတ်ထားတာအခုလောလောဆယ်မှာပလဲငုတ်တမအောင်ပါဆွေလိုနေနဲ့ကျွန်းပေါ်မှာနေမယ်အဲ့အတွက်စာပဲစာရန်တွေအားလုံးကျုပ်စီမှာပါတယ်ကျွန်းလုံးကျုံရဲ့အဖွဲရလူတွေကကျုပ်ကျွန်းပေါ်ပြန်ရောက်မယ်ဆိုတာရှိမိလောက်ပြီဘာရှင်နောက်တစ်ချိန်ပြန်လာမယ်ဆိုတာသိနေရဲ့ဟုတ်လားဒါဆိုရင်အန်ဒီယာတွေတိတ်ကြည့်နေပြီဘာဖြစ်လို့ဒီလောက်တောင်စင်ကုန်မှုများတဲ့လူကိုလုံနေရလဲကျုပ်ဘဝတစ်လျှောက်လုံးစင်ကုန်မှုတွေနဲ့ပဲနှစ်ပန်းလုံးခဲ့ရတာဒါကျုပ်ကိုယ်တိုင်ပဲကြုံတွေ့ကျင်လာလားကံကြမ္မာကပဲကြုံတွေ့စေချင်တာလားမသိပါဘူးဗျာဘာပဲဖြစ်ဖြစ်ရှင်ကိုကျမတွေ့လာရင်စင်ကုန်မှုတွေနဲ့နှစ်ပန်းလုံးနေရတာပဲလောဆယ်မှာကျမရဲ့ဆိုင်မှာပဲခဏလောက်အနားယူပါအန်ဒရီသားမှာရင်ဆိုင်ရအောင်ပဲဆိုတာကျမသိရဲ့လို့ပြောပြီးကိုရွှေဝင်းရောသူမဆိုင်အနောက်ဘက်ရှိအခန်းထဲမှာပဲခေါ်ဆောင်သွားလေတယ်ဒီနေ့မှတင်ဆက်ပေးသွားတဲ့အောင်ပင်လေရွာစားဆွေဇလန်လေးရဲ့ဒုတိယပိုင်းကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်